စီးပွားရေးလုပ်ငန်းရှင်တွေကိုစားသုံးသူကာကွယ်ရေးအသိပညာပေးဆွေးနွေးပွဲခမ်းနာကိုစက်တင်ဘာလ15ရက်နေ့ကမွန်ပြည်နယ်စားသုံးသူရေးရာဦးစီးဌာနပြည်နယ်ဦးစီးမှုရုံးမှာကျင်းပခဲ့ပါတယ်။ဒီအသိပညာပေးဟောပြောပွဲမှာတော့မွန်မြိုင်မြို့ပေါ်နယ်မြို့ပဝန်းကျင်မှာရှိတဲ့လုပ်ငန်းရှင်တွေကိုစားသုံးသူကာကွယ်ရေးဥပဒေ2019ပြဋ္ဌာန်းချက်အခန်း18ပါကုံညွတ်အမှတ်သားပြဋ္ဌာန်းချက်ကိုသိရှိလိုက်နာစေဖို့အတွက်လှုံ့ဆော်ရတာဖြစ်တယ်လို့ပြည်နယ်ဦးစီးမှုဦးခင်မောင်သွင်းကဆိုပါတယ်။ကျွန်တော်တို့ကအခုလက်ရှိဒီကုံညုံမတာနဲ့ဖော်ပြတဲ့ချက်ကကျွန်တော်တို့ကွန်ပျူတာအများစုမှာအင်္ဂလိပ်လိုဖော်ပြမယ်ထိုင်းလိုဖော်ပြမယ်တရုတ်လိုဖော်ပြမယ်ဒီလိုဖော်ပြတာတဲ့အချက်လေးတွေကကျွန်တော်တို့မြန်မာဘာသာနဲ့မဟုတ်တဲ့အတွက်စာသုံးမှုတွေကဘာတွေနဲ့ဘလို့ခေါ်ဆက်ထားတယ်ဘလို့သုံးသွဲရမယ်ကိုယ်နဲ့တက်တယ်လားမတက်လားဆိုတဲ့အချက်လေးတွေကိုနိုင်ငံခြားဘာသာစကားတွေနဲ့ဖြစ်နေတဲ့အတွက်မသိရှိနိုင်ဖြစ်ပါလေ။အဲ့လိုမသိရှိနိုင်တဲ့အချက်လက်တွေမဖြစ်အောင်အတွက်စားသုံးသူတွေရဲ့အခွင့်အရေးနဲ့အကျိုးစီးပွားကာကွယ်နိုင်ရေးအတွက်မြန်မာဘာသာနဲ့မဖြစ်မနေပေါ်ပြရမယ်ဆိုတဲ့အချက်လက်ကိုကျွန်တော်တို့အသိပညာပေးခြင်းဖြစ်ပါလေ။စားသုံးသူကာကွယ်ရေးဥပဒေကို2019ခုနှစ်မတ်လ15ရက်နေ့ကအစတင်ပြဋ္ဌာန်းခဲ့တာဖြစ်ပြီးအခန်း18ကုံညွတ်မှတ်သားပြဋ္ဌာန်းချက်ကို2020ခုနှစ်မတ်လ16ရက်နေ့မှာစတင်အသက်ဝင်မှာလည်းဖြစ်ပါတယ်။ကုံညွတ်မှတ်သားပြဋ္ဌာန်းချက်နဲ့ပတ်သက်ပြီးပန်းစပယ်မုတ်တိုက်ကတာဝန်ရှိသူကအခုလိုပြောပါတယ်ကျွန်တော်တို့ကဒီအခုမှစလုပ်အောင်မယ်ဆိုတော့ဟိုဆွေးနွေးမှုအပိုင်းတွေကျွန်တော်တို့ဘာတွေဆက်လုပ်အောင်မယ်ဆိုတော့ဒီ SGA ဌာနမှာကျွန်တော်တို့ပြန်တော့ဟိုပြန်တော့ဆွေးမေးမြန်းရအောင်ဒါကတော့ကျွန်တော်တို့ဒီဖြစ်သိဖြစ်တိုင်းတာပေါ့နော်ကျွန်တော်တို့ဒီလုပ်ငန်းရှင်အနေနဲ့ရောစာသုံးသူအနေနဲ့ရောအားလုံးဟိုဘယ်လိုခေါ်မလဲဆိုတော့ဟိုနှစ်ဖက်နှစ်ဦးနှစ်ဖက်ကောင်းစီခြင်းနဲ့ဟိုစေတနာတွေနဲ့ကျွန်တော်လှုပ်ဆောင်ရမှာပေါ့ဒါကျမ်းမာရေးဌာနနဲ့ဆိုတော့ဒီကျွန်တော်ပြည်နယ်တိုးတက်မှုပေါ့ကျွန်တော်လုပ်ငန်းရှင်တွေတိုးတက်မှုတွေပါအားလုံးပြည်စုံစွာကျွန်တော်လှုပ်တင်တယ်လို့ထင်ပါတယ်စားသုံးသူကာကွယ်ရေးဥပဒေကပြည်ထောင်စုလွှတ်တော်ဥပဒေအမှတ်9ဖြစ်ပြီးအခန်းပေါင်း25ခန်းနဲ့ပုံမှန်ပေါင်း84ခုပါဝင်တာလည်းဖြစ်ပါတယ်အသိပညာပေးပွဲကိုမော်မြန်မြို့ပေါ်နဲ့အနီးနားကအသေးစားလက်စားလုပ်ငန်းရှင်40ကျော်ကိုဖိတ်ကြားထားပေမဲ့လုပ်ငန်းရှင်20ကျော်သာတက်ရောက်ခဲ့တာလည်းဖြစ်ပါတယ်